နေပြည်တော်ကနေပြီးတော့ဗောနော်အဲကွန်တုံးလာအားပြီးပါတယ်ခင်ဗျအာကန်ဆာမလေးလဲမှာဖြစ်ပါတယ်လဲလို့ရပါတယ်ခင်ဗျလဲလို့ရပါပြီကံကောင်းပါစေငါတော့ကြပါစေတပေါင်းပါ1000ပဲကန်ထူပါခင်ဗျာနော်1000ကန်ထူပါပါခင်ဗျာ